New Year dinner အတွက်တင်မောပေါ်တက်ဖို့လက်မှတ်ထုတ်နေကြတာပါလက်မှတ်ရပါပြီဒါကတော့တင်မောပေါ်တက်ဖို့အတွက်စတင်တန်းစီနေပါပြီကောင်မလေးလည်းဆက်ပြီးဆွဲနေကြပါတယ်တင်မောပေါ်ရပါပြီသူတို့တတ်မှတ်ထားတဲ့ထိုင်ကုန်မှာပဲထိုင်ရပါတယ်တင်မောကတော့တုံးထပ်ပါပါတယ်အစားတောက်ပြီးရဝိုင်းလေးလဲထဲတလောက်တောက်လို့ရပါတယ်ကျွန်တော်ကတော့ပင်လယ်စာတွေပဲကြိုက်လို့ပင်လယ်စာတွေပဲရွေးစားခဲ့ပါတယ်ဒါကတော့၃ကြိမ်မြောက်ထားယူခြင်းဖြစ်ပါတယ်ညနေလာလေအချိန်ကတော့တက်လာပါပြီဒီမောပေါ်နဲ့ကားပေါ်ကလူတွေအပြန်အလှန်လှုပ်ဆက်နေကြတာပါရှုံးမိဘဖောက်လာကြည့်ဖို့အတွက်ဒီမောခေါင်းမိုးပေါ်တက်လာကြတာပါအားလုံးပဲနေ့တက်မှာစိတ်ချမ်းသာကိုကြမ်းပါပြီလူအားဆန္ဒတွေပြေဝကြပါစေလို့ဆုတောင်းပေးလိုက်ပါတယ်